မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကအာဏာရှင်စနစ်အမြင့်ပြတ်ဖျောက်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးတို့အတွက်ဝါပီတွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်သွားမယ်လို့ပြောဆိုလိုက်ပါတယ်။ထိုင်းမြန်မာနယ်စပ်မြောက်ဒီမြို့ကိုကရင်ပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီးစစ်ကောင်စီတပ်တွေကလည်းပြန်လည်တိုက်ခိုက်ဖို့စစ်ကူတွေဇေလွတ်နေပါတယ်။ရှမ်းပြည်တောင်ပိုင်းပအိုကိုပိုင်းအုတ်ချုပ်ခွင့်ရဒေသတခွင်လုံးမှာပအိုပီတုစစ်အဖွဲ့ PNA ကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ဖို့လှုပ်ဆောင်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီအနေနဲ့အာဏာရှင်စနစ်အမြင့်ပြတ်ဖျောက်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးတို့အတွက်ဝါပီတွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။ဧပြီလ18ရက်နေ့မှာကြာရောက်တဲ့ဝါပီတွေးစည်းညွညွတ်ရေးပါတီတည်ထောင်ခြင်း35နှစ်ပြည့်နေ့ကိုပေးပို့တဲ့ဂုဏ်ပြုသဝက်လွှာထဲမှာအန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကထည့်တွင်ပြောဆိုလိုက်တာဖြစ်ပါတယ်။ဝါပီတွေးစည်းညွညွတ်ရေးပါတီ UWSP ကို1989ခုနှစ်ဧပြီလ18ရက်နေ့မှာစတင်တည်ထောင်ခဲ့တဲ့အတွက်2024ခုနှစ်ဧပြီလ18ရက်နေ့ဟာ35နှစ်ပြည့်ပြီဖြစ်ပါတယ်။အန်ယူဂျီယာယီသမ္မတကပေးပို့တဲ့ဂုဏ်ပြုတဝက်လွှာထဲမှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့အကြံဖက်စစ်အာဏာရှင်ကိုအပိတက်ချေမုန်းနိုင်မှသာဝါတိုင်းရင်းသားတွေအပါအဝင်ပြည်ထောင်စုမြန်မာနိုင်ငံတော်အတွင်းရှိတိုင်းရင်းသားပြည်သူတွေလိုလားတဲ့အမျိုးသားဒန်းတူညီမျှမှုအပြည့်အဝရှိတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မယ်လို့ယုံကြည်တယ်လို့ပြောပါရယ်။ဒါကြောင့်အာဏာရှင်အမြင့်ပြတ်ဖျောက်ချရေးနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက် UWSP နဲ့လက်တွဲဆောင်ရွက်သွားမယ်လို့အန်ယူဂျီယာယီသမ္မတဒူဝါလက်ရှိလာကဆိုပါရယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လက်ရှိဝါပီကရရှိထားတဲ့တည်ငြိမ်အေးချမ်းမှုလူမှုစီးပွားဖွံ့ဖြိုးတိုးတက်မှုနဲ့တရားဥပဒေစိုးမိုးမှုတွေကိုဆက်လက်ထိန်းသိမ်းနိုင်ဖို့နဲ့ပုံမိုတိုးတက်ဖွံ့ဖြိုးလာစေဖို့အတွက်ဝါပီတွေးစည်းညီညွတ်ရေးပါတီ P2 အစိုးရနဲ့ဝါပီတွေးစည်းညွညွရေးတမတော်တို့ကဆက်လက်ဥဆောင်ကြိုးပမ်းဆောင်ရွက်နိုင်ဖို့ဆန္ဒပြုတယ်လို့ဂွန်ပြုတ်တဝက်လွားထဲမှာရေးသားထားပါတယ်။ဒါအပြင်ဝါပီတွေးစည်းညွညွရေးပါတီစတင်တည်ထောင်တဲ့အချိန်ကစပြီးဒီနေ့အထိမြန်မာနိုင်ငံအတွင်းရှိတိုင်းရင်းသားပြည်သူတွေအားလုံးစစ်အာဏာရှင်စနစ်ကနေလွတ်မြောက်ရေးအမျိုးသားဒန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ပေါ်ထွန်းလာရေးအတွက်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိုဥဆောင်ဥရပြုကကူညီပံ့ပိုးခဲ့တာတွေကိုလည်းဂုံယူမိတယ်လို့ NUG ရာယီသမ္မတဒူဝါလက်ရှိလာကပြောပါရယ်။ထိုင်းမြန်မာနယ်စပ်မြောက်ဝတီမြို့ကိုကရင်ပူပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားပြီးစစ်ကောင်စီတပ်တွေကလည်းပြန်လည်တိုက်ခိုက်ဖို့စစ်ကူတွေဈေးလွတ်နေပါရယ်။တပ်ဖက်မှလည်းမြို့ကိုဗေဒူတွေကဘယ်လိုထိန်းချုပ်ထားသလဲဆိုတဲ့မေးခွန်းတွေလည်းထွက်ပေါ်နေပါရယ်။မြောက်ဝတီမြို့ရဲ့မြို့ဆောင်တပ်ရင်းနစ်ခွန်ငါတပ်ရင်းဌာနချုပ်ကတော့ကရင်အမျိုးသားအစည်းအရုံးနဲ့ပူပေါင်းတပ်တွေကထိုင်ထားပါရယ်။တရင်နှစ်ခွန်ငါကလက်ကျန်စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ထိုင်းမြန်မာကြည်ရေးတံတားအမှတ်နဲ့အနီးမှာပဲရှိနေပြီးသူတို့ကိုဘုံမုတ်တုံဥဆောင်နဲ့နယ်ခြားဆောင်တဲ့ BGF ကစားစရာပေးဖို့ထားတယ်လို့ဒေသခံတချို့ကပြောပါရယ်။မြို့တွင်းမှာတော့ BGF ကနေကရင်အမျိုးသားတပ်မတော် KNA လို့မကြတိခင်ကမှနာမည်ပြောင်းလိုက်တဲ့ဘုံမူချစ်တူဥဆောင်တဲ့တပ်ဖွဲ့တွေကလဲ့လဲ့တွာလာနေပါရယ်။မြဝတီမြို့ပြင်နဲ့တင်ကန်းညီနောင်ကို KNU ပူပေါင်းတပ်တွေကထိန်းသိမ်းထားပြီးမြဝတီကိုစစ်ကူလွတ်တဲ့တပ်ဖွဲ့တွေကိုလည်းကိုရိတ်နာကကိုွန်ွေမှာဂျားဖြတ်တိုက်ခိုက်လို့ရှေ့မတိုးနိုင်ပဲရှိနေတယ်လို့ KNU နဲ့တခြားမြေပြင်သတင်းတွေကဆိုထားပါဗျ။ရှမ်းပြည်တောင်ပိုင်းပင်လောင်မြို့ကိုရောက်ရှိနေတဲ့ KNU စစ်ဘေးရှောင်တွေအတွက်စားနပ်ရိက္ခာအကူအညီအရေးပေါ်လိုအပ်နေပါဗျ။ပင်လောင်မြို့ရဲ့တောင်ဖက်မှာရောက်ရှိခုံလုံးနေတဲ့ကရင်နေစပေးရှောင်3000ကျော်အတွက်စံစီစာစတဲ့အခြေခံစားတောက်ကုန်တွေအရေးပေါ်အကူအညီလိုအပ်နေတယ်လို့စပေးရှောင်တွေကပြောပါရယ်။အခုနှစ်နိစံပိုင်းကစပြီးသူတို့စီကိုအလူရှင်တွေနဲ့ကူညီထောက်ပံ့ပေးတဲ့သူတွေရောက်မလာတော့တာကြောင့်အခုလိုရိတ်ခါအခက်အခဲနဲ့ကြုံတွေ့နေရတယ်လို့စပေးရှောင်တွေကဆိုပါရယ်။စပေးရှောင်တွေဟာအလောက်ကံမရှိတဲ့အတွက်စားဝတ်နေရေးကိုဖြည့်ရှင်းရမှာအခက်အခဲဖြစ်နေတယ်လို့ဆိုပါရယ်လက်ရှိမှာတော့အတိတွေစီးရနေချင်းကားပြီးစားဝတ်နေရေးကိုဖြည့်ရှင်းနေရတယ်လို့ပြောပါရယ်အရိကရင်နေစပေးရှောင်တွေဟာမိုးပြဲနတ်မဲခုံဖဲခုံလွယ်ကောစတဲ့ဒေသတွေကစပေးရှောင်လာကြတဲ့သူတွေဖြစ်ပါရယ်က
ကရင်နစ်စစ်ပေးဆောင်တွေဟာအာဏာသိမ်းပြီးတဲ့နောက်ဒေတာတွင်းမှာစတင်ဖြစ်ပွားလာတဲ့စစ်ရေးပြည်ပခါတွေကြောင့်အရင်ကတည်းကထွက်ပြေးလာတဲ့သူတွေရှိတယ်လို့အခုနောက်ပိုင်းမှာအတစ်ထမှန်ရောက်ရှိလာတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်အချိန်ခါမဟုတ်မိုးရွာတုံမှုကြောင့်ကရင်နီပီရှိစစ်ပေးဆောင်စခန်းတွေမှာနေအိမ်အမိုးကတွေပျက်စီးခဲ့ပြီးထောက်ဝယ်ဖို့လည်းခက်ခဲနေကြတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါရယ်ဒီသတင်းကိုတော့ကူပီတာကတင်ဆက်ပေးထားပါရယ်ကရင်နီပီပရူဆိုနောက်ဖက်ချမ်းရှိအင်ချီ80အင်ရှိတဲ့ရွှေညောင်ကုန်းစစ်ဆောင်စခန်းမှာဧပြီလ17ရက်နေ့ကအချိန်ခါမဟုတ်ရုတ်တရက်မိုးရွာပြီးလေပြင်းတွေတိုက်ခတ်ခဲ့လို့အမိုးကများပျက်စီးကုန်ပါရယ်အဲ့ဒီဘက်ကအချင်းနေကိုတော့စစ်ဆောင်တွေကိုကူညီပေးနေတဲ့ကရောလူငယ်အစည်းအရုံး KWYO တာဝန်ရှိသူတယောက်ကခုလိုပြောပါတယ်။ခါပဲရှင်ညာကုန်းစခန်းစခန်းကပါလို့စခန်းကမိုးကြီးပြီးတော့လေကြီးတော့အကုန်လုံးပါကုန်တယ်ပေါ့နော်။တွန်းနဲ့မူထားတဲ့အိမ်တော့အကုန်လမ်းနေအဲ့လိုမျိုးဖြစ်သွားတာ။အဲ့လိုမျိုးအကြောင်းမို့သူတို့ရောစဲအေးပေါ်ခုလိုအပ်နေတဲ့အနေအထားမျိုးဖြစ်နေတယ်။ရှင်ညာကုန်းစစ်ဆောင်စခန်းကစစ်ဘေးရှောင်နေအိမ်52လုံးအမိုးတွေပျက်စီးခဲ့ပြီးမိုးကာတွေအရေးပေါ်လိုအပ်နေပါတယ်။ကြာနေအလုံး30ကျော်ကအမိုးကာတွေလည်းတနစ်နီးပါးအုံပြူထားပြီးဖြစ်လို့ဆွေးမြေ့စာပြူလာပြီးဖြစ်တာကြောင့်အမိုးတွေအလုံးအစ်စ်လဲလဲဖို့လိုအပ်နေပြီလို့စစ်ဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။သူတို့ခုလိုလွတ်ဆဲတချို့ကတော့ခံမဆောင်တွေရှိရလေနော်သူတို့ဆောက်တာတဲ့ခံမဆောင်မှာချွတ်နေတယ်။ချွတ်ကြတဲ့ရွာထဲမှာသူတို့ရဲ့ဟောဆွေမျိုးအတိတွေထဲမှာပြန်ပြီးတော့ဟောသွားနေတဲ့ဟာမျိုးတွေတော့လောက်ရတာပေါ့။အဲ့ဒီမျိုးတော့ချိန်ကြီးရှိတော့လေမနေ့ဒုက္ခဆိုရင်အလူရှင်တွေလာရောက်လူဒန်းမှုရှိခဲ့ပေမဲ့အခုနှစ်မှာတော့အလူရှင်ရှာပါမှုကြောင့်လက်ရှိအချိန်ထိအမိုးတွေအတက်မလဲရသေးဘူးလို့ဆိုကြပါရယ်ဖရဆိုနောက်ဖက်ချမ်းရှိစစ်ဆောင်စခန်းတွေအပြင်ပြည်နယ်အတွင်းစစ်ဆောင်အများဆုံးနေထိုင်တဲ့ဒီမိုဆိုနောက်ဖက်ချမ်းရှိစစ်ဆောင်စခန်းတွေမှာစစ်ဆောင်ကာလကြာလာတဲ့နဲ့အမျှမူကတဲတွေနဲ့နေထိုင်ကြရတဲ့စစ်ဆောင်တွေအတွက်လိုအပ်မှုကပိုများတယ်လို့ဂရင်းနီလူသားချင်းစာနာထောက်ထားမှုအတင်း KHT တာဝန်ရှိသူတယောက်ကခုလိုပြောပါရယ်ချင်းမတိုင်းနဲ့ရှိပါတယ်ဆစ်ဆောင်တွေအားလုံးတော်တော်များရှိကြတယ်ဆက်စပ်တစ်ဖြုတ်တော့နေလို့ဆင်ပြေတယ်ပေါ့နော်ရေရှည်ကြလာတဲ့ခါကျတော့ဟိုဘယ်လိုပြောမလဲတိတဲ့အချိန်မှာပေါ့နော်ဟိုအလဲတဘောပဲရတယ်ဗျချင်းမတိုင်းဆိုတဲ့ရေရှည်ကြကြနေနေမကောင်းဘူးပေါ့နော်အဲ့လိုတဘောမျိုးတက်ရောက်နေတဲ့ခါကျတော့ဟိုဆွေးပြောင်းတာဒီမူကတလဲပဲနဲ့နေတာပို့ပြီးတော့များတယ်ပေါ့နော်ဟုတ်ရက်ဆိုင်လုံးကတော့ဆစ်ပြီးဆောင်တဲမူကိုင်နဲ့နေတဲ့အဖွဲတွေကတော့90ရာခိုင်နှုန်းတော့ရှိတယ်ဗျအော်အစွေမျိုးတိုင်းအိမ်မှာနေတဲ့အိမ်တော်စုကြီးကြတော့10ရာခိုင်နှုန်းရှိပါတော့ဒီမော့ဆိုနောက်ဖက်ချမ်းမှာဆစ်ဆောင်ဥယျာဉ်တသိန်းနီးပါးရှိပြီးမိုးကတဲနဲ့နေထိုင်တဲ့စစ်ပေးဆောင်တွေအတွက်မိုးရာသီအမီအမိုးတွေလဲလှဖို့လိုအပ်တယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါရယ်မိုးက18ပေပတ်လည်တထဲကိုအရင်ကကျပ်3000ခွဲရှိရာကနေပြီးခဲ့တဲ့နှစ်မှာတော့ကျပ်4200အထိမြင့်တက်ခဲ့ပြီးအခုဆိုရင်ဝယ်လို့တော့မရတော့ဘူးလို့ဆိုကြပါရယ်ဂရင်းနီပီတွင်းကစစ်ပေးဆောင်အများစုဟာစစ်ဆောင်တက်တန်း3နှစ်နီးပါးရှိနေပြီဖြစ်ပြီးမိုးကတွေအပြင်စာနာရိတ်ခါတွေလည်းလိုအပ်နေတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါရယ်ရှမ်းပြည်တောင်ပိုင်းပအိုကိုပိုင်အုတ်ချွခွင့်ရဒေသစီစံမြို့နယ်တကွင်လုံးမှာပအိုပီတူစစ်အဖွဲ့ PNA ကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ဖို့လှုပ်ဆောင်နေပါတယ်။ဘလောက်ကောက်မှလဲဘယ်တော့အစကောက်မှလဲပီတူတွေကရောဒါနဲ့ပတ်သက်ပြီးဘလို့ပြောဆိုနေကြသလဲစတဲ့အသေးစိတ်အခြေအနေကိုကိုစောပွေးကတင်ဆက်ပေးထားပါတယ်။ပအိုပီတူစစ်အဖွဲ့ PNA အနေနဲ့ပြည်ခဲ့တဲ့ match လကတည်းကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ဖို့အတိပေးပြောဆိုထားပြီးအေဖီလာကမှစကောက်သွားမှဖြစ်တယ်လို့စီဆန်မြို့ခင်တွေကပြောပါတယ်။စီဆန်မြို့ကပြည်သူတွေကိုတိန်ကိုချက်တိန်လုံးကောက်သွားဖို့ PNA ကစီစဉ်ထားတယ်လို့ဒေသတွင်ပို့အမျိုးသားရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။ဆိုင်မျိုးနယ်မှာမိုင်းထုံထားတယ်ဆိုတာကျွန်တော်သိရတယ်လို့ဆိုရင်စစ်ကောင်စီနဲ့ဒီစစ်ကောင်စီရဲ့အခန်းပြည်သူစစ်တွေကပဲဟိုမိုင်းထောင်တယ်လို့ရှိတယ်ပေါ့နော်သူတို့နေနေရာမှာထောင်တယ်ဆိုတော့ကျွန်တော်သူတို့ပဲသိတော့ပါလိမ့်အဲ့တော့ဟိုသူတို့ကကိုယ်တိုင်မိုင်းထောင်ပြီးတော့မှအဲ့ဒီလုပ်ပြန်လုပ်စားဖို့အဲ့ဒီမိုင်းကိုရှင်းဖို့ပတ်စံပြန်ကောက်တယ်ဆိုတော့တကောဖြစ်နေတာပေါ့လိမ့်ပြီးတော့မိုင်းရှင်းမယ်မရှင်းဘူးဆိုတာလည်းဘယ်သူမှမမြင်ရဘူးလေနော်မိုင်းကရှိတာတကယ်ရှိတာမရှိတာလည်းဘယ်သူမှမကြည့်ရဘူးဒါကြောင့်အခုလောက်ရဲ့ဟာမိုင်းရှင်းလေးရေးခေါင်းစဉ်တက်ပြီးပတ်စံကောက်စားနေတာမျိုးဖြစ်တယ်လို့ဆက်ပြောပါဗျာ။ဒါလည်းကြောင်ပြချက်ဆက်ဆက်ပြပြီးတော့မှဒီလုတ်စားတဲ့လုတ်ရက်တစ်ခုပါပဲဒါပူပူသူ့ရဲ့သူ့ချွေးနေစာကိုကုတ်သွေးဆုပ်ပြီးတော့စားနေတဲ့အဟာတွေတော့လက်ရှိမှာတော့ပို့ဒေတာစီစံမြို့ထဲကတိုက်ပွဲတွေညင်တဲ့နေတဲ့ရွာတွေထဲအရင်ဆုံးပတ်စံကောက်ဖို့ PNA ကစီစဉ်ထားပြီး
Now by Mado, Sibi Dishon Yare Yari Beguba, Temet got Dabu Shini de Lu, Dida can we gap your bare? She sang Dida can we ha, Nanga in a sea chini rejang, Logan Shabani de Pien, to Chu Yaria, Yalunjo Sibi Shani Jayalu, we do chebi teame chini mu pini de Lu, Pian in and he said to Jagap your bare. အခုကဲပါအဲ့ဒီလိုမျိုးကိစ္စတွေကအဲ့ဒီပြည်သူရှိခေါင်းဆောင်တွေကိုယ်တိုင်ကအမိတ်သေးပြီးတော့လုပ်ခိုင်းတယ်ဆိုတော့ပြည်သူလူထုကတော့ဟိုတော့ကောအောင်ခံနေရတာမရှိဘူးပါနော်အဲ့ဒါဆိုတော့ဘာမှဟိုတိုင်ကြတော့ဆရာနေရာလည်းမရှိဘူးပါနော်ခါကြီးခံနေရတဲ့သဘောပဲရှိပါတယ်ပြည်နေကတောင်းတဲ့ပတ်စံမထဲနိုင်တဲ့အင်ထောင်စုတွေကိုရွာတွေကထုတ်ပယ်ခြင်းမြွေစီအကြောင်းပြဖမ်းဆီးခြင်းစစ
န်ရှင်းလင်းရေးအတွက်ဆိုပြီး PNA ကတင်ထောင်ကိုကြက်တသိန်းစီကောက်ယူခဲ့ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာဖွင့်ပြပါရှင်